ဒါကြတာပေါ့အဲဒါကြလို့များဌာန
ဖြစ်ပေါ်နေကြတာပေါ့ဒါကြောင့်တရားတရားဆိုတာဘုရားတရားတမန်ရဲ့ဂုဏ်ပေါ်ရုံကြည်မှုရှိတယ်ကံကံရဲ့အကျိုးတရားကိုယုံကြည်မှုရှိတယ်အဲဒီ
ဒီကြတာပေါ့။ယောက်နာရဲ့သဘောတဘာဝဆိုတာဒီတဲ့အတိုင်းမှာဒီစာတစ်ခွန်းကဏ္ဍတရားပါပဲ။မမြဲတဲ့သဘောဆင်းရဲတဲ့သဘောဆိုးရဲတဲ့သဘော။အဲ့ဒီသဘောတရားတွေကိုအကျင့်နဲ့တိရတာဖြစ်တဲ့အတွက်ကြောင့်မိမိရဲ့ခန္ဓာကိုယ်ပေါ်မှာလည်းဆွဲလန်းစရာမရှိတော့ဘူး။ပစ္စည်းပေါ်မှာလည်းဆွဲလန်းစရာမရှိတော့ဘူး။ဒါကြောင့်
Y ahora vamos a ver eso, ¿vale?